ဘာကျမကြီးအဖွဲ့နဲ့ပူးပေါင်းပြီးတော့ကဘာနဲ့ဝန်းမှာကျင်းပတဲ့ထိမ့်မှတ်နေ့တစ်နေ့ဖြစ်ပါတယ်အသက်ရောက်ပြီးဖို့ပြီးဖို့တည်တည်ဆပ်ပြီးမှဆိုရင်အယိုးဘလောက်ထိခိုက်လဲဆိုတော့အရင်သိရပါမယ်တက်တမ10ဘီလီယံပေါ့1.8ဘီလီယံလောက်ရှိတဲ့လူတွေကသူတို့ယောဂခံစားနေရပြီးတော့ချက်ကတ်ယောဂကိုကာကွယ်ခြင်းနဲ့ရှာဖွေခြင်းအတွက်ကာကွယ်ခြင်းကိုအဆင့်3ခုခွဲထားပါတယ်ဒါပေမဲ့သတိထားမှာကရာဒီကူးပြောင်းမှာအေးမီတာတို့တုတ်ခွေဖြစ်တာတို့ဖြစ်ပြီးနမိုနီးယားဝင်တက်တဲ့ဆိုရချက်ပါမယ်ဒီတကမာလုံးမှာဒီယောဂကလည်းဒုတိယအသေးပြောင်းအများဆုံးယောဂဖြစ်ပြီးတော့နော်အဲ့တော့ပျော်လေးစားဖြစ်ပြီးဟာမိခင်လောင်းဖြစ်နိုင်ပြီဆိုတော့နောက်ဆုံးနော်ဒါတက်တည်ပြလိုက်ခြင်းဟာဒီရာဒီတွေးပါပဲတဘာဝအတိုင်းဖြစ်နေတဲ့အဖြစ်ယောဂာလို့အောင်းပြီးဆေးကုမိတက်တယ်အဲ့ခါကျရင်ဟာအဲ့ကောင်ပြဿနာတက်လာတော့တာပဲအိမ်တိုင်းမှာအလွယ်တကူရနိုင်ပြီးတော့အသားရည်အတွက်ကောဆန်သားအတွက်ကောထူးခြားကောင်းမွန်စေတဲ့ဆန်စည်းရည်လေးအကြောင်းပြောပြမှာဖြစ်ပါတယ်ဒီကဘာသာရေးကိုဆိုလို့ရှိရင်ကောင်းမွန်တဲ့အသားရည်ကို Fat is to ကျန်းမာတာလည်းအသားရည်ကိုပိုင်ဆိုင်ပြီးမှတာလည်းဒါကိုအသားရည်ထားတယ်ဘာသာရေးလေးကိုစင်ပြီးကျွန်တော်အနေနဲ့ Z-Farm Pyrex Company နဲ့တိကျတာနှစ်20ကျော်ပါပြီအားလုံးကိုဆောင်ရွက်ပေးနေကြတဲ့အကြောင်းမလို့ဘုဆိုရင်ပြပပုဂ္ဂလိကဆေးရုံတွေကရောပြည်သူလူထုကရောဘလို့ဆက်သွယ်ရမယ်ဆိုတာကိုသိရှိနေကြပြီဖြစ်ပါတယ်နော်အောက်ကရိုးရိုးမွေးခြင်းနဲ့ကလေးကလည်းဘာမှပြဿနာမရှိဘူးအနေထားမှားတာလေးပဲဆိုဘိုက်ကိုတို့တဲ့ပေးလို့ရနော်ဆရာတို့ဈေးပညာရတော့ external capsule version လို့ခေါ်တယ်ဈေးကြိုးပေးကြိုးရှိတဲ့လူတွေကိုဝင်မဆောင်ခင်တည်းကကိုဝင်အပ်ရမယ်ဘာဖြစ်လို့လဲအကောင်းဆုံးအချိန်တွေမှာကိုဝင်ဆောင်ရမယ်တော့တွေးပေါင်းခြင်းကအကျဉ်းအဖြစ်ပေါ့နော်ကိုဝင်ဆောင်ပြီးခင်ဒီမှာ140 90တဲ့နော်ကြော်ပြီးတော့အဲ့ဒါတွေးတိုးတာပဲဟောမင်းနဲ့ဒီကောကိုဗစ်နဲ့ကိုဗစ်ဖြစ်လို့ဆိုတော့ပြော organ damage တွေပေါ့အသေးတွေပြတ်တယ်ကြောက်ကတ်တွေပြတ်တယ်ဆိုတဲ့လူမျိုးကြာရင်တော့ကျွန်တော်မက်ဖော်မင်းကိုကျွန်တော်အာပေးတယ်ကြောက်ကတ်အားထိနေတဲ့လူတွေနော်ကြောက်ကတ်ရစီးကျော်ခဏခဏကြာနေတဲ့လူတွေမှာဒီလိုလူမျိုးတွေမှာလည်းပို့ဆောင်ပေါ်နေခက်တာအထွေထွေဘာသာသဘောဝစီတို့တရားကိုအသုံးပြုပြီးတော့စီတို့သမားတွေမှလည်းစားလို့ရမယ်အရသာလည်းရှိရဲကျက်ဥကြောင်ကြောင်လေးကိုပြုတ်တော့ပြမှာဖြစ်ပါတယ် applicable diagnostic tool alone အဲ့တော့ translational approach ဆိုတာ molecular ကိုပေါ်အမြင်ကြီးပြောင်းတာဟုတ်တယ် hypertension ကိုထူးဆန်းတာကကဘာလုံးမှာ 1.8 billion တော့ people are suffering from hypertension renal insufficiency မှာ metformin သုံးလို့မရဘူးဖြုတ်ရမယ်။မှန်တယ်ဘယ်အချိန်ဖြုတ်မှလဲဆိုတဲ့ပြဿနာ။ခုနက allergic reaction တွေပေါ်လာပြီဆိုရင်တော့ metformin ကိုပြန်ရရမှာဖြစ်ပါတယ်။ incompetency ကြောင့်လူနာမှာတိကျတယ်။အဲ့တော့ကျွန်တော်ဒီ diabetic distress ကိုကျွန်တော်က contributing factor လေးချက်ပါပါတယ်။စီဘိုးပြောင်းလို့ကကင်ဆာဖြစ်တဲ့လူတွေနဲ့တူတူပဲ။ယောဂတူတူပဲ။ပျောက်လို့ကတူတူပဲ။ဒါကြောင့်တဲ့လူနာတဲ့ကိုကြည့်မယ်ဆိုရင်အများအားကဲဆာဘက်ကိုပြောင်းပြီလားဆိုတော့အများကြီးကြည့်နေတယ်။အာဒီရဲ့တာဝန်ကဘာလဲဆိုတော့ तू ကအပြင်းအားလာတဲ့ယောဂဘိုးမွားတွေရောတိုက်ဖြတ်ဖို့တိုက်ခိုက်ဖို့ပေါ့ဆဲလို့ရိုက်နေလို့ခလေးက तू ဆဲလို့ရိုက်ခံရတယ်လို့တခါမှသူ့ရဲ့ခေါင်းက condition မလုပ်ပါဘူး။ COVID positive ဖြစ်တဲ့ခလေးတွေမှာလက္ခဏာတော်တော်များများမပြတ်ပါဘူး။သုံးနှစ်ကျော်တဲ့ခလေးတယောက်ဟာအများဆုံးเนาะဟိုငယ်လို့ရှိရင်တော့5မိနစ်10မိနစ်15မိနစ်ထက်မပိုပါနဲ့။ခလေးနဲ့ကိုယ်နဲ့ကြည့်ပါဒီလိုစော်ကားတာကိုခံလိုက်ရမှသိတယ်တို့ပဲပါလားတစ်ဖက်ကလည်း sexually pleasure ရအောင်